ကျွန်တော်ပြင်ဟောင်းလားအားလုံးပဲမင်္ဂလာပါခင်ဗျာဒီလီရိုးစ်ကွန်ပျူတာမှာကြိုဆိုပါတယ်ကျွန်တော်အမည်နိုင်ပါဒီနေ့ကျွန်တော်သင်ကြားပေးချင်တဲ့သင်ခန်းစာလေးကမိုက်ခရိုဆော့အေးဇေမာစာရွက်တွေကိုကြောကတ်ဘယ်လိုမျိုးပရင့်ထုတ်ရမလဲဆိုတာလေးကိုကျွန်တော်သင်ကြားပေးသွားမှာဖြစ်ပါတယ်မိုက်ခရိုဆော့အေးဇေမာကျွန်တော်တို့ရေးထားတဲ့စာရင်းစရာတွေပေါ့နော်အဲ့စာရွက်တွေကိုကျွန်တော်တို့ဒီ အရင်ဆုံးကျွန်တော်တို့စာရွက်ထဲမှာဆိုရင်အရင်ဆုံးကျွန်တော်တို့မာကနန်းနေကြီးအရင်ထုတ်တာပေါ့နော်အဲစာမျက်နှာ13905ကိုအဲ့လိုမျိုးအရင်ထုတ်လိုက်တယ်ထုတ်ပြီးသွားပြီဆိုမှကျွန်တော်တို့အဲ့ဒီပရင့်ထွက်လာတဲ့ဟာကိုပြန်ပြီးတော့ပရင်တာနဲ့ပြန်ထည့်ပြီးတော့မှဒေါက်တာတကြိမ်2460ပေါ့နော်စုံကနန်းဖြစ်တဲ့စာရွက်ကိုပြန်ထုတ်မယ်ပေါ့အဲ့လိုနေနေမှာကျွန်တော်စာရွက်ကိုကြောကတ်ပြီးတော့ပရင
ထုတ်ဖို့အတွက်စုံကနန်းစဉ်စုံကနန်း24810ဆိုပြီးတော့အဲ့လိုထုတ်ဖို့အတွက်ကအဲ့လိုမျိုး print setting ကမပါဘူးပေါ့နော်အဲ့လိုမျိုးထုတ်လို့မရပါဘူးအဲ့ဒီ setting ကမပါဘူးအဲ့ဒီ function လေးကမပါဘူးပေါ့အဲ့လိုခါမှာကျွန်တော်တို့ကဒီ Microsoft Excel မှာကြောကက်ထုတ်ရမယ့်သူတွေပေါ့နော်ထုတ်ကိုထုတ်ရမယ့်လိုအပ်နေတဲ့သူတွေအတွက်ကြတော့အဆင်မပြေနိုင်ဘူးပေါ့ဟုတ်ပြီအဲ့ကိုကျွန်တော်တို့ကဘယ်လိုမျိုးလုပ်ရမလဲပေါ့နော်ဒီ Microsoft Word ကြတော့ရတယ်ပေါ့ Microsoft Word ကတော့ကျွန်တော်ဒီ document တွေအတွက်ပေါ့နော်စာရိုက်ဖို့အတွက်သူကစာတီစာရိုက်အတွက်အထူးပြုလုပ်ပေးထားတဲ့ software ဖြစ်တဲ့အတွက် Microsoft Word မှာကြတော့ကျွန်တော်တို့တွေဒီ marketing ဆိုင် marketing နေကြီးပဲစုံကနန်းဆိုင်စုံကနန်းနေကြီးပဲထုတ်လို့ရတယ်ပေါ့နော်အဲ့လိုနေနဲ့ကျွန်တော်ကြောကတ်ထုတ်လို့ရပါတယ်ဒီ Microsoft Excel မှာကြတော့အဲ့လိုမျိုးကျွန်တော်တို့တွေကြောကတ်ထုတ်လို့မရဘူးအခုနကပြောသလို marketing စုံကနန်းတည်တံ့ခွဲပြီးတော့ထုတ်လို့မရဘူးပေါ့ဟုတ်ပြီဒီ Microsoft Excel မှာကြတော့ print ထုတ်တဲ့အခါမှာဗာလေးလေးပဲပါလဲဆိုတော့ကျွန်တော်ပြပေးမယ်နော်ဒီမှာကျွန်တော် find tab လေးကိုနှိပ်လိုက်မယ်ဒါကျတော့ဒီမှာ print လေးကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီဒီဒါလေးကိုထုတ်မှာပေါ့နော်စာရွက်ကတော့လောလောဆယ်ကျွန်တော်ဒီမှာ73ရွက်ရှိပါတယ်73ရွက်ရှိတယ်အဲ့ဒါကိုကျွန်တော် print ထုတ်မယ်ဆိုရင်ဒီဘက်ကပေါ့နော် setting ဆိုတဲ့နေရာလေးမှာကျွန်တော်ဒီဘက်ကမြားလေးကိုနှိပ်လိုက်မယ်နံပါတ်1ကတော့ကျွန်တော်ဒီထိတ်ဆုံးကတော့ print edit sheets ပေါ့နော် print edit sheet ကတော့ကျွန်တော်တို့ edit ဖြစ်နေတဲ့ sheet တွေကိုပဲသူက print ထုတ်ပေးတာမျိုးပါကျွန်တော်တို့က sheet number တစ်ခုပေါ့နော်အဲ့ sheet မှာကျွန်တော်တို့ကလစ်ထောက်ထားတယ်ကာစာချထားတယ်ဆိုရင်အဲ့ဒီ sheet တစ်ခုကိုပဲပြန်ပြီးတော့ print ထုတ်တဲ့သဘောပေါ့နော်ဒီနံပါတ်2ကတော့ကျွန်တော်တို့ဒီမှာ print entire workbook ပေါ့ print entire workbook ကတော့ကျွန်တော်တို့ရဲ့ excel file တစ်ခုလုံးပေါ့နော် workbook တစ်ခုလုံးထဲမှာရှိသမျှ sheet တွေအားလုံးစာရွက်တွေအားလုံးကို print ထုတ်တာဖြစ်ပါတယ်အဲ့နံပါတ်3ကကြတော့ကျွန်တော် print selection ပေါ့သူကတော့ကျွန်တော်တို့ရဲ့ဒီ sheet တဲကနေပေါ့နော်ကျွန်တော်တို့ရဲ့အားနေကျွန်တော် select ပေးလိုက်တာပေါ့ကို select ပေးတဲ့လောက်လေးကိုပဲရွေးပြီးတော့ print ထုတ်ချင်တယ်ဆိုရင်တော့ဒီ print selection လေးနဲ့တုံးလို့ရပါတယ်ပြီးဒီအောက်ကကောင်လေးကတော့ print selected တွေပဲပေါ့သူကတော့ကျွန်တော် select လုပ်ထားတဲ့ selection ပေးထားတဲ့ကျွန်တော် table လေးကိုပဲရွေးပြီးတော့ print ထုတ်တာမျိုးပါဒီမှာဆိုရင်ကြည့်လိုက်ပါကျွန်တော်ဒီမှာဒီ setting လေး4မျိုးပဲရှိတယ်ပေါ့နော်ကျွန်တော် setting လေးဒီလေးမျိုးပဲရှိတယ်ကျွန်တော်ခုနကပြောသလို marketing ကြီးထုတ်ချင်တာကျွန်တော်စုံကနန်းကြီးထုတ်ချင်တာမျိုး option မျိုးဒီမှာမပါဘူးပေါ့ဟုတ်ပြီနော် print setting မှာမပါဘူးအဲ့ဒါကြောင့်ကျွန်တော်ကဒီ odd လို့ခေါ်တဲ့ marketing နေ even လို့ခေါ်တဲ့စုံကနန်းတွေထုတ်ဖို့အတွက်ဒီမှာ function မပါဘူးပေါ့အဲ့မှာကျွန်တော်က print ထုတ်လို့မရဘူးဖြစ်နေတယ်ပေါ့ဟုတ်ပြီဒါပေမဲ့ကိုကပေါ့နော်ဒီ make to set ကြီးတွေနဲ့တွဲပြီးတော့ထုတ်တဲ့ printer အကြီးတွေမှာဆိုရင်တော့ကျွန်တော်ကြောကက်ထုတ်တဲ့ဒီဟိုကျွန်တော်ဒီ setting လေးပါမယ်ထင်တယ်ပေါ့နော်အဲ့လိုဆက်ကြည့်ရတော့ရမယ်လို့ထင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့သာမန် printer တွေနဲ့ထုတ်မယ်ဆိုရင်တော့မရပါဘူးဟုတ်ပြီအဲ့ဒါကျွန်တော်တို့က Microsoft Excel မှာအဲ့လိုမျိုးကျွန်တော်တို့ဒီ jog up ထုတ်ချင်တယ်ဆိုရင်ဘယ်လိုမျိုးထုတ်ရမလဲဟုတ်ပြီနော်အဲ့ဒါကျွန်တော်ကအရိုးရှင်းဆုံးအလွယ်ကူဆုံးနည်းလမ်းတစ်ခုကိုပြောပြပေးသွားပါမယ်ပထမအဆုံးနည်းလမ်းတစ်ခုကတော့ကျွန်တော်တို့ရဲ့ Excel file ကိုဓာတ်လိုက်ကျွန်တော်တို့က marketing စုံကနန်းထုတ်လို့မရတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ Excel file ကို PDF file အနေနဲ့အရင်ဆုံးပြောင်းလဲပေးရမှာဖြစ်ပါတယ်ဒီတော့ဒီ Excel file လေးကိုကျွန်တော် PDF file အနေနဲ့ပြောင်းမယ်ဆိုရင်ကျွန်တော်ဒီမှာ file tab လေးကိုသွားလိုက်မယ်။ပြီးကျွန်တော်ဒီမှာ save as ပေါ့နော် save as လေးကိုတစ်ချက်နှိပ်လိုက်မယ်။ပြီးကျွန်တော် save မဲ့နေရာကိုရွေးမယ်။ကျွန်တော်ကဒီမှာ desktop လေးပေါ်မှာပဲတင်လိုက်ပါမယ်။ desktop လေးကိုရွေးလိုက်ပါမယ်။ပြီးရင်တော့ကျွန်တော်ဒီမှာ file name နေရာမှာတော့နာမည်လေးပေးပေါ့နော်။ကိုကြိုက်တဲ့နာမည်ပေးပါ။ပြီးတော့ဒီအောက်က save as type ဆိုတဲ့နေရာလေးမှာတစ်ချက်နှိပ်လိုက်ပြီးတော့ PDF file လေးကိုဒီမှာပေါ့နော်။ PDF file လေးကိုရွေးပေးပါ။ပြီးသွားရင်တော့save လေးကိုတစ်ချက်နေပေးပါ Okay ဒါဆိုရင်တော့ကျွန်တော်တို့ရဲ့ Excel file ကိုကျွန်တော်တို့ PDF file အနေနဲ့ပြောင်းလဲလိုက်တာဖြစ်ပါတယ် PDF file အနေနဲ့ပြောင်းပြီးသွားမှာကျွန်တော်တို့ marketing စုံကနန်းထုတ်လို့ရမှာပါဟုတ်ပြီအဲ့လိုထုတ်ချင်တယ်ဆိုရင်ကျွန်တော်ဒီမှာဒီပေါ်လေးမှာ print ဆိုလေးရှိတယ်ပေါ့နော် control နဲ့ p နဲ့ကိုလည်းတွဲနေလို့ရရယ်နော်ဒီ print လေးကိုနှိပ်လိုက်မယ်
print pages to print print more options wa le shi de ari more option le ko tcha nei lai ba nei lai pyin chano di aw ma odd or even pages ba no a song ngan thau ma la ma ngan thau ma la so de fashion le shi ba de ari option le ma chano de bak ka ba no nya le ko nei lai me so yin chano di ma myin ya ba me all pages only ba ma ngan nei ji be sa ywet ma ngan sa myan na le ji be thau me pi lo aw ka chano even pages only song ngan sa myan na le ji be thau me ho bi no kwa ma ngan thau me so yin odd ko ywe ba song ngan thau me so yin no even ko ywe ba ho bi no alu ni le ne chano re print thau ya ma phit ba de da chano chano ro ဒီ excel file ကိုတစ်ခုလုံးကိုကျွန်တော်တို့ကြောကတ်ထုတ်လို့ရသွားမယ်ပေါ့ဒါကတော့ကျွန်တော် PDF file နေနဲ့ပြောင်းလိုက်ပြီးတော့ထုတ်တဲ့နည်းလမ်းလေးဖြစ်ပါတယ်ဒါလေးပြန်ပိတ်လိုက်မယ်နော်ဟုတ်ပြီဒါပေမဲ့ကျွန်တော်တို့က excel file ကို PDF file နေနဲ့ပြောင်းပြီးတော့မထုတ်ချင်ဘူးexcel ကနေဒါတိုက်ကြောကတ်ထုတ်ချင်နေဆိုရင်ရောရပါသလားဟုတ်ပါတယ်ရပါတယ်နော်အဲ့နည်းလမ်းလေးကိုကျွန်တော်ပြပြပေးပါမယ်ရပါတယ်လွယ်လဲလွယ်ပါတယ်အဲ့ကျွန်တော်ဒါလေးကိုပိတ်လိုက်ပါမယ်ဟုတ်ပြီဒီ excel file လေးကိုကျွန်တော်တို့ဒီ အဲ့ဒီအဲဒီထဲကနေပဲပေါ့နော်အဲဒီထဲကနေပဲထားလိုက်ကျွန်တော်တို့ကြောကတ်ထုတ်ချင်ပါတယ်စုံကနန်းတည်တဲ့မာကနန်းတည်တဲ့ထုတ်ချင်ပါတယ်ဟုတ်ပြီအဲ့လိုဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ပေါ့နော်ဒီအပေါ်လေးကပေါ့နော် ဒီမှာကျွန်တော်တို့ကမက်ခရိုနိမ်းဆိုတဲ့နေရာလေးမှာနာမည်လေးပေးမယ်ပေါ့နော်ကျွန်တော်ကတော့ဒီမှာအော့ဒ်အီဗန်လို့ပေးလိုက်မယ်ပေါ့နော်အဲစုံကနန်းနဲ့မာကနန်ဘယ်လိုလေးပေးလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီမှာခရိတ်လေးကိုနှိပ်ပေးပါโอเคခရိတ်လေးကိုနှိပ်လိုက်ပြီးကျွန်တော်ဒီလိုလေးဘောက်စ်လေးကြာလာမယ်ပေါ့အဲ့ဒီအခါမှာကျွန်တော်တို့ကဒီမှာပေါ့နော်ကာစာလေးဒီမှာမြင်ရမယ်နော်မိတ
င်မယ်ပေါ့နော်ဖြတ်လိုက်ပါပြီးဆိုရင်ကျွန်တော် default ထဲမှာဘာလေးကိုရိုက်ထည့်ပေးရမလဲ macro code ကိုဘယ် code လေးရိုက်ထည့်ပေးရမလဲဆိုတော့အဲ့ဒီရိုက်ထည့်ပေးရမယ့် code လေးကဒီမယ်ပေါ့နော်ကျွန်တော်ဒီမှာ notepad လေးမှတ်မှတ်ထားပါတယ်ဒီဟာလေးပေါ့ဒီရိုက်ထည့်ရမယ့်ဒီ macro code လေးကိုကျွန်တော်ရဲ့ဒီ video လေးရဲ့ description လေးမှာကျွန်တော်ရေးပြပေးထားမယ်နော်ဒါလေးကိုကျွန်တော် copy ယူလိုက်ပါဟုတ်ပြီနော်ကျွန်တော်ဒီ code လေးကိုအစအဆုံးဒီလိုမျိုး copy ယူလိုက်ပါແນ່ບໍ່ເນາະ copy ເລຢູ່ໄລ່ແມ່ດີ macro code ລີ້ໂກຈະເນາະ description ມາຊາໄປຖາມແມ່ເນາະຫອບີ້ປຽນຈະເນາະໂດດາລີ້ໂກຄະນາໄປໄລ່ແມ່ບໍ່ເນາະຫອບີ້ copy ຢູ່ປີ້ຕາຍຫຍັງຈະເນາະດີ box ແທ້ມາຈະເນາະ paste ປ່ຽນຊາແມ່ບໍ່ເນາະຫອບີ້ດີມາ paste ບໍ່ເນາະ right click ລີ້ໄດ້ປີ້ເນາະ paste ລີ້ໂກໄດ້ໄລ່ແມ່ຫອບີ້ອັນນີ້ code ດີອ່າລົງໂກຈະເນາະ copy ຢູ່ໄລ່ຖາບາປີ້ຕາຍຫຍັງຊິເນາະດີອໍບໍ່ລີ້ກາບໍ່ເນາະຈັດຊີກັນລີ້ເນາະດາດີ window ທຸກຄົນລົງໂກໄປໄລ່ແມ່ບໍ່ပြီးသွားပြီဆိုရင်ကျွန်တော်တို့တွေကီးဘုတ်ကနေပြီးတော့ဗောနော် order နဲ့ f8 ဘိုးတွဲနေရမှာဖြစ်ပါတယ် f1 f2 f3 ဆိုရယ် function key လေးတွေရှိတယ်ဗောနော်အဲ့ဒီကနေမှကျွန်တော် f8 ပါဟုတ်ပြီနော် order clone နဲ့ f8 နဲ့ကိုတွဲနေလိုက်ပါနေလိုက်မယ်ဆိုရင်ကျွန်တော်ဒီမှာ macro ဆိုတဲ့ dialog box လေးကြာလာပါမယ်ဟုတ်ပြီအဲ့ဒီခါမှာကျွန်တော်တို့ကဒီမှာနော် odd even print ဆိုပြီးဒီလိုလေးနေနေရမှာပေါ့အဲ့ဒီမှာကျွန်တော်ဒီအပေါ်ဆုံးလေးမှာ run ဆိုတာလေးရှိတယ်အဲ့ဒီ run လေးကိုတစ်ချက်နေလိုက်ပါအဲ့လိုက်မယ်ဆိုကျွန်တော်ဒီမှာဒီလိုလေး box လေးကြာလာလိမ့်မယ်ပေါ့အဲ့ဒီမှာကျွန်တော်ဒီမှာစာလေးဖတ်ကြည့်လိုက်ပါ enter 1 for odd ပေါ့စုံကနန်း sorry မာကနန်းနဲ့ကြည့်ထုံမယ်ဆိုရင်ね enter 1 ဆိုတဲ့ကနန်းကိုရိုက်ပေးပါတဲ့ပြီးတော့ဒီဘက်မှာ2 for even စုံကနန်းနေကို print ထုတ်ချင်တယ်ဆိုရင်တော့2ဆိုပြီးတော့ရိုက်ပေးပါတဲ့ okay ကျွန်တော်တို့ကမာကနန်းနဲ့ကြည့်ချင်းထုံမယ်ဆိုပါစို့ဒါဆိုမာကနန်းကဘာကိုရိုက်ပေးရမလဲဆိုတော့1ကိုရိုက်ပေးရမှာဖြစ်တဲ့အတွက်ဒီ box လေးမှာ1ဆိုပြီးရိုက်ထည့်ပေးပါဟုတ်ပြီနော်မာကနန်းကြီးမာကနန်းကိုထုတ်မှာမလို့မာကနန်းစာမျက်နှာတွေကိုထုတ်မှာမလို့1ဆိုပြီးရိုက်ထည့်ပေးလိုက်ပါပြီးသွားရင်ကျွန်မ okay လေးကိုနှိပ်ပေးလိုက်ပါဒါဆိုရင်သူကဒီလိုမျိုးမေးပါတယ် are you sure to print ပေါ့ print ထုတ်မှာတေးကြလားလို့မေးပါတယ်ကျွန်တော်တို့ကမာကနန်းကြီး print ထုတ်မှာတေးကြတယ်ဆိုရင်တော့ yes လေးကိုနှိပ်ပေးလိုက်ပါဒါဆိုရင်သူကကျွန်တော်တို့စာမျက်နှာထဲမှာရှိသလားပေါ့နော်မာကနန်းနေ1359ဆိုပြီးတော့အစားရှိတဲ့ပြင်စာမျက်နှာတွေအားလုံးကို print ထုတ်ပေးသွားပါလိမ့်မယ်မာကနန်းစာမျက်နှာတွေအကုန်လုံးကို print ထုတ်ပေးသွားပါလိမ့်မယ်
ဟုတ်ပြီနော်ဒါလေးပြီးသွားပြီဆိုရင်ကျွန်တော်တို့ကဟုတ်ပြီကျွန်တော် F8 ကိုပြန်နေလိုက်မယ်နော်ပြန်နေလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ run လေးကိုနေလိုက်မယ်မာကနန်းနဲ့ကြီးထုတ်ပြီးသွားပြီဆိုရင်ကျွန်တော်စုံကနန်းနဲ့ကြီးထုတ်မယ်စုံကနန်းအတွက်ကဘာလဲဆိုတော့ do for event ပေါ့စုံကနန်းအတွက်ဆိုရင်တော့ do ကိုနေပါဆိုတော့ဒီ box လေးမှာ do ကိုရွေးပေးလိုက်ပါပြီးသွားရင်ကျွန်တော်ဒီမှာ okay လေးကိုနေပေးလိုက်ပါဒီမှာသူကမေးပါတယ် Are you sure to print စုံကနန်းတွေကို print ထုတ်မှသိကြလားလို့မေးပါတယ်ကျွန်တော်ကဒီမှာ yes လေးကိုနှိပ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ excel file ကနေမှစာရွက်တွေစုံကနန်းဖြစ်တဲ့246830တဲ့စာရွက်တွေက print ထွက်လာမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါမှကျွန်တော်ကအရင်ဆုံး mark ကနန်းတွေကိုအရင်ထုတ်လိုက်မယ်ပြီးတော့ရင်ထွက်လာတဲ့စာရွက်တွေကိုပြန်ပြီးတော့ printer ထဲမှာပြန်ပြီးတော့စီပေးမယ်စီပေးပြီးတော့မှစုံကနန်းတွေကိုထုတ်လိုက်မယ်ဆိုရင်ဒါဆိုရင်ကြောကတ်ရပါပြီဟုတ်ပြီနော်အားဆက်တော့ကျွန်တော်တို့ဒီမှာ no လေးနှိပ်လိုက်မယ်နော် okay ဒါဆိုရင်တော့ကျွန်တော်ဒီ Microsoft Excel မှာပေါ့နော်ကိုယ့်ရဲ့ဒီစာရွက်တွေကိုကျွန်တော်တို့ဒီကြောကတ်ဘယ်လိုမျိုး print ထုတ်ရမလဲဆိုတာလေးကိုနားလည်သွားမယ်လို့ပြောလဲပါတယ်ပြီးတော့လွယ်လဲလွယ်တယ်เนาะနီလန်းကနှစ်ခုပါပထမတစ်ခုကတော့ကျွန်တော်ဒီ PDF file အနေနဲ့ပြောင်းလိုက်ပြီးတော့မှပြန်ထုတ်တာပေါ့နော်အဲ့ဒါကလည်းရတယ်ပေါ့ဒါပေမဲ့အဲ့လိုမထုတ်ချင်ဘူးကိုက Excel ထဲမှာပဲလုပ်ချင်တယ်ဆိုရင် Excel ထဲမှာပဲ print ထုတ်ချင်တယ်ဆိုရင်တော့အခုကျွန်တော်ပြောတဲ့ macro လေးနဲ့ print ထုတ်လို့ရတာဖြစ်ပါတယ်ဟုတ်ပြီနော်အသုံးပြရတဲ့ macro code လေးကိုလည်းကျွန်တော်ရဲ့ဒီ video လေးရဲ့ description လေးမှာကျွန်တော်ရေးပေးထားပါဗျ။အဲ့လေးကို control c နဲ့ copy ယူပြီးတော့အခုနောက်ကကျွန်တော်ပြောတဲ့ macro box ထဲမှာပေါ့နော် box တွေလေးထဲမှာ control v နဲ့ print ဒီ paste ချပေးမယ်ပေါ့နော်။အဲ့လိုမျိုးသုံးရမှာဖြစ်ပါတယ်။ဟုတ်ပြီနော်။လွယ်လွယ်လေးပေါ့နော်။အရင်ကိုကျွန်တော်ဒီအသုံးဝင်ပါတယ်ပေါ့နော်။တကယ်အပြင်မှာတကယ်ကိုလိုအပ်နေတဲ့သူတွေအတွက်ဆိုတော့အများကြီးထောက်ကူဖြစ်မှာသိကြပါဗျ။โอเคอันนี้ဒီသင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်သင်ခန်းစာလေးကိုလေ့လာရတာအကျိုးရှိတယ်ဆိုရင်တော့သင်ခန်းစာလေးကို like လေးနှိပ်ခဲ့ပေးပါလေ့လာရတာတကယ်အကျိုးရှိတယ်အသုံးဝင်နေဆိုရင် comment လေးမှာ yes လို့လည်းရေးခဲ့ပေးပါတကယ်လို့မိတ်ဆွေကပေါ့နော်ဒီသင်ခန်းစာလေးမှာနားမလဲတာလေးပါမယ်သိချင်တာလေးရှိမယ်ဆိုရင် comment လေးမှာမိခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေကြားပေးသွားပါမယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Excel Special Online Class ကသင်ခန်းစာလေးတစ်ခုလည်းပဲဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့ပေါ့နော် exam နဲ့ပတ်သက်တဲ့အခြေခံကနေပြီးတော့ advanced ဒီပေါ့နော်ကျွန်တော်စုံစုံလင်လင်နဲ့အကုန်လုံးကိုမချွင်းမချန်မဲနဲ့ပေါ့နော်အဲ့ဒီတန်တန်လေးမှာကျွန်တော်သင်ကြားပေးထားပါဗျ။အဲ့ဒီတန်တန်လေးကမူလဈေးနှုန်းကတော့ကျွန်တော်တို့2,800ကျပ်ဖြစ်ပါတယ်။ဒါပေမဲ့ဒီပေါ့နော်ကျွန်တော်ကဒီသင်ခန်းစာလေးကိုလေ့လာပြီးတော့မိတ်ဆွေကလာအပ်တယ်ဆိုရင်တော့ပထမအဆုံးလာအပ်တဲ့10ဦးကိုကျွန်တော်10ယောက်ကိုပေါ့နော်ကျွန်တော်ကအထူးသင်တန်းကြီးအနေနဲ့1,000ကျပ်ထဲနဲ့ကျွန်တော်လက်ခံပေးပါမယ်။ဒါကြောင့်မလို့ကျွန်တော်ဒီသင်ခန်းစာလေးကိုလေ့လာပြီးသွားရင်တနေ့အချက်နဲ့ဆိုရင်အခုပဲလာအပ်လိုက်ပါဆက်သွယ်လို့ရမယ့်ဖုန်းနံပါတ်လေးကိုလည်းဒီဗီဒီယိုလေးရဲ့ဒီထိပ်လေးမှာကျွန်တော်ရေးပေးထားရယ်နော်ပြီးတော့တနေ့ချောင်းအသေးစိတ်ကိုကျွန်တော်ဒီဗီဒီယိုလေးရဲ့ description မှာရော comment လေးမှာရောကျွန်တော်ရေးပေးထားပါတယ်အဲ့ဒီမှာလည်းအသေးစိတ်ဖတ်ကြည့်လို့ရပါတယ်ဟုတ်ပြီနော်အဲ့တဲ့အချက်နဲ့ဆိုရင်တော့ကျွန်တော်တို့ဖုန်းလေးဆက်လို့ရသလိုမျိုးကျွန်တော်တို့ရဲ့ page messenger ပေါ့နော် daily dose computer ဘာဟန်မင်းနိုင်အဲ့ဒီ facebook page messenger ကနေလည်းကျွန်တော်တို့ကိုလာပြီးတော့ဆက်သွယ်နိုင်ပါတယ်တနေ့အနိုင်ပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီသင်ခန်းစာလေးကိုနားလည်မယ်ပေါ့နော်ဟုတ်ပြီအဲကျွန်တော်တို့နောက်သင်ခန်းစာလေးမှာပြန်တွေ့ပါမယ်နောက်ထပ်သင်ကြားပေးခြင်းတဲ့အကြောင်းအရာတွေသိခြင်းတဲ့အကြောင်းအရာတွေရှိမှဆိုရင်ကျွန်တော် comment လေးမှာရေးခဲ့ပေးပါကျွန်တော်သင်ကြားပေးသွားပါမယ်ဟုတ်ကဲ့အားလုံးဒါပြည့်စုံတဲ့နေ့ရက်လေးကိုအမြဲတမ်းထောက်ပြပေးဆိုင်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာသင်ဟောင်းလား